နာဆင်ကျေးဇူးတော်ပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့ကိုရင်လေးရှင်ဥတ္တမသာရရှင်သာမဏေတန်းမှာမြို့နယ်ပထမဆုတ်ခိုးသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်ကိုရင်လေးရှင်ဥတ္တမသာရကတော့ထန်းပင်မြို့နယ်လုံးဆိုင်ရာပရိယတ်တီတတမဟိတကာရီစာမေးပွဲမှာရှင်သာမဏေတန်းမှာဝင်ရောက်ဖြေဆိုရမှာမြို့နယ်ပထမဆုတ်ခိုးသွားကြောင်းသိရပါတယ်ကိုရင်လေးရှင်ဥတ္တမသာရထန်းပင်မြို့နယ်လုံးဆိုင်ရာပရိယတ်တီတတမဟိတကာရီစာမေးပွဲရှင်သာမဏေတန်းမှာဝင်ရောက်ဖြည့်ဆိုရဲဆိုတာဟုတ်ပါတယ်ပထမရရဲဆိုတာလည်းဟုတ်ပါတယ်လို့ကိုရင်လေးအရင်သတင်းသုံးခဲ့တဲ့လာတာဖုန်တော်ကြီးကြောင့်ကဆရာတော်ကအတည်ပြုပြောပါတယ်အရှင်ညာနောပါတဖိစလောင်ကလည်း1385ခုနှစ်ထန်းပင်မြို့နယ်လုံးဆိုင်ရာပရိယတ်တီတတမဟိတကာရီစာမေးပွဲရှင်သာမဏေတန်းဖြည့်ဆိုတန်ဃာ163ပါအောင်မြင်တန်ဃာ112ပါမှာတော့ကိုရင်လေးမြို့နယ်ပထမဂုံတို့စုခုက6/3/2024မှာရရှိခဲ့တဲ့ကြောင့်မိမိကြောင့်တိုင်းမှာစာပေပညာလေးလာသင်ကြားဆင်မှုခဲ့တဲ့ဓမ္မကတိကကိုရင်လေးရှင်ဥတ္တမသာရပထမဂုံတို့ကိုထိုင်းတိုင်းတန်တန်စုကူရရှိတဲ့အတွက်အထူးပင်ဂုံယူဝမ်းသာတဲ့အကြောင်းမှတ်တမ်းတင်ဂုံပြုအပ်တဲ့အကြောင်းလည်းလူမှုကွန်ရက်မှာဖော်ပြထားတာတွေ့ရပါတယ်။ဆက်လက်ပြီးတော့စစ်ကောင်စီကမြို့တော်စစ်တွေကိုအေးအေးဝင်ရောက်လာမှဆိုရင်ပြီးတော့ဂုံတွေပိုင်းမှာရှိတဲ့တရားတွေကိုချိုးခဲ့တဲ့အကြောင်းရေချောင်းအုံပြုတ်ပြီးဆင့်ရဖြစ်တင်းနေရတဲ့အကြောင်းဖော်ပြပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့တော်ကိုရခိုင်တပ်တော်အေကဝင်ရောက်မလာစေဖို့ကုန်းထဲပိုင်းမှာဆက်သွဲထားတဲ့တရားတွေကိုချိုးပြီးတဲ့နောက်စစ်တွေမြို့အတွင်းဆင့်ရဖြစ်တင်းဖို့ရေချောင်းပိုင်းကိုအသုံးပြုနေရကြောင်းသိရပါဗျ။စစ်ကောင်စီကတော့မြို့တော်စစ်တွေကိုတရားတွေနဲ့ချိန်ဆက်ထားတဲ့ကြောက်တော်နဲ့ပုံနာကျော်မြို့နယ်တွေကိုရခိုင်တပ်တော်အေဝင်ရောက်တိုက်ခိုက်နေစဉ်ကလေးက၎င်းမြို့နယ်နှစ်ခုမှာချိန်ဆက်ထားတဲ့တရားနှစ်ဆင့်ကိုမိုင်းခွဲဖြတ်စည်းခဲ့ကနေချောင်းကဘုံကျဲဖြတ်စည်းခဲ့ကြောင်းလုံဆောင်ခဲ့ပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်ကပုံနာကျော်စစ်တွေဆက်သွဲထားတဲ့မင်းကြောင်တရားလို့ခေါ်တဲ့အမြင့်ကျုံတရားကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးခဲ့ပါတယ်။ဒါ့အပြင်ဖေဖော်ဝါရီလ17ရက်နေ့ညပိုင်းကလည်းကြောက်တော်စစ်တွေဆက်သွဲထားတဲ့ကိစ္စပနတိတရားကိုလည်းအေးအလံစိုက်ထုတ်ထားတဲ့ဗတ်ချက်ကိုစစ်ကောင်စီကနေ၏စစ်ကောင်စီကအေးအေးနဲ့ပုံကျဲခဲ့ပါတယ်။စီးရီးကစစ်တွေနေတဲ့ရောက်နေပြီလို့ပြောလို့ရတယ်။ခမရ950ကစစ်တွေတက်နေတဲ့ပါပါတယ်။ဒါပြင်ရသေးတောင်စစ်တွေကားလမ်းပေါ်မှာရှိတဲ့အတွက်ရသေးတောင်ရစစ်တွေကပါကုန်းလမ်းအပြင်ဖြတ်တောက်ပိတ်ဆို့ထားပြီးဖြစ်တဲ့စစ်ကောင်စီဟာရသေးတောင်ပုံနာကျွန်းလမ်းပိုင်းပေါ်ကဇီရီပြည်တရားကိုလေချောင်းကနေဖြတ်စည်းလိုက်ပြီးဖြစ်တဲ့စစ်တွေအနောက်စစ်တွေအတွက်ကတော့တက်ကူတာရေလမ်းနဲ့အပေါ်ကောင်နှစ်မျိုးပဲရှိပါတော့တယ်လို့ CDM ဗိုလ်ကြီးစင်ရောကဆိုပါတယ်စစ်ကောင်စီကတော့ပုံနာကျွန်းစစ်တွေဆက်သွဲထားတဲ့တရားကိုချိုးဖြတ်ပေးတဲ့နောက်မှာပုံနာကျွန်းမှာရှိတဲ့ခမရ950ကိုအေကဝင်ရောက်တိုက်ခတ်ချိန်ဖေဖော်ဝါရီလ28ရက်နေ့ကစစ်တွေကတန်ချက်ကကားရီနဲ့စစ်ကူတွေပေးပို့ခဲ့ပေမဲ့အေရဲ့ကြားပြတ်တိုက်ခိုက်တာကြောင့်တန်ချက်ကကားနှစ်စီးမီလောက်ပျက်စီးခဲ့ပြီးစစ်ကူတွေကလည်းခမရ950ရောက်ရှိခဲ့ခြင်းမရှိဘူးလို့ဆိုပါတယ်ဒီလိုစစ်မြေပြင်စစ်ကူမပေါ်နိုင်လို့ရေချောင်းကဆက်တင်ပေါ်ရည်နဲ့ပုံနာကျုံကိုစစ်ကောင်စီကစစ်ကူပို့ပေးမဲ့အေကရှင်းဆက်နိုင်တော့အောင်ဟန်တာပစ်ခတ်ခဲ့တဲ့အတွက်တင်မော၃စီးလုံးထိခိုက်ပျက်စီးမှုတွေရှိခဲ့ပြီးလိုက်ပါလာတဲ့စစ်ကူတွေထိခိုက်သေးဆုံးမှုရှိတဲ့ကြောင့်အေရဲ့ထုတ်ပြန်ချက်အရသိရပါတယ်။စစ်ကောင်စီကတော့စစ်တွေမျိုးကုန်းတွဲပိုင်းမှာရှိတဲ့တရားတွေကိုချိုးပြီးတော့ပြည်သူတွေကိုလည်းဝင်ထွက်ခွင့်ကန့်သတ်ပြီးတဲ့နောက်စစ်တွေမျိုးမကြစေရင်ရေးဆွဲထားတဲ့စီမံချက်အတိုင်းပဲစစ်ကူတွေကိုရေချောင်းကနေပြီးတော့အင်အားဖြည့်လျက်ရှိကြောင်းသိရပါတယ်။ဒါ့အပြင်စစ်တွေဒေသကုကဲမှုဆိုင်ရာစစ်ဌာနချုပ်ဒါကာဆကိုနောက်ပိုင်းဒါကာဆလိုမဖြစ်စေဖို့စီစဉ်လျက်ရှိပြီးမိသားစုတွေရှိရင်လက်နဲ့ချမှာကိုစွန့်ရတယ်ဆိုပြီးတော့စစ်တွေမှာရှိတဲ့တပ်မိသားစုဝင်တွေကိုရန်ကုန်နဲ့နေပြည်တော်ကိုလေရင်နဲ့ပို့ဆောင်ရွှေ့ပြောင်းမှုတွေပြုလုပ်ခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးတော့အိန္ဒိယကိုစစ်ဘေးရှောင်ဖို့သွားတဲ့ကားတိမ်းမောက်လို့လင်မယားသေဆုံးက18ဦးတင်ရန်ရရှိတဲ့အကြောင်းဖော်ပြပေးပါမယ်ကလေးမျိုးကနေမီဆိုရန်ကိုစစ်ဘေးရှောင်ဖို့စီလာတဲ့ကားတစ်စီးကတော့တီးတိမ်မျိုးနဲ့လန်ဆန်ကြီးဝါမှာမနေ့ကမက်ရှလ6ရက်မွန်းတဲ့တနအိမ်မှာတိမ်းမောက်လို့လင်မယားနှစ်ဦးပွဲချင်းပြီးသေဆုံးတယ်လို့သိရပါတယ်တေဆောင်းသူအမျိုးသားကတော့49နှစ်ဇနီးဖြစ်သူက48နှစ်ဖြစ်ပါတယ်။သူတို့ရဲ့အလောင်းကိုဒီနေ့မနက်9နာရီမှာစာတိရွာအေးစွန်မှာတကြုံမယ်လို့သိရပါတယ်။၎င်းတို့ဟာသာသမီ၄ဦးကြံ့ရစ်ခဲ့ပြီးဖြစ်စဉ်ကတော့အခုတလောကလင်းမြို့နယ်မှာစစ်ရေးတင်းမာနေလို့ဒေသခံတွေထွက်ပြေးတင်းရှောင်လျက်ရှိရမှာအေးစွန်ကြီးဝါသား19ဦးပါတဲ့ပါမော့ကာတစီနဲ့မီဆိုရန်ဘက်ကိုစစ်ဘေးရှောင်ဖို့ထွက်ပြေးလာစဉ်မှာအခုလိုရင်မတော်တဆမှုနဲ့ကြုံတွေ့ရတာဖြစ်ပါတယ်။ကြံခဲ့တဲ့ဆက်ဖနာဦးကတော့တီးတိမ်တီးသူစေယုံမှာစေကူတာမှုခံယူနေတယ်လို့သိရပါဗျ။ဆက်လက်ပြီးတော့ဖားကတ်မှာကြောက်စိန်ကုမ္ပဏီဝန်ထမ်း2ဦးဖမ်းဆီးခံရတဲ့အကြောင်းဖော်ပြပေးပါမယ်။ကချင်ပြည်နယ်ဖားကတ်မြို့နယ်မှာမက်လ9ရက်ညကကြောက်စိန်ကုမ္ပဏီဝန်ထမ်းအမျိုးသား2ဦးဖမ်းဆီးခံရတယ်လို့သိရပါဗျ။စိတ်မုံကျေးရွာအုပ်စုကောင်ဆန်ကျေးရွာမှာရှိတဲ့ကြောက်စိန်ကုမ္ပဏီလုပ်ငန်းတွေမှာအမည်မသိလက်နက်ကိုင်အဖွဲ့ကဝင်ရောက်ပြီးတော့ဝန်ထမ်းအမျိုးသား2ဦးကိုဖမ်းဆီးခေါ်ဆောင်သွားက
ရေစဲကြောင်ရှာဖွေသူတို့ကဆိုပါတယ်ညာ၈နာရီလောက်လုံးကွက်တဲ့လာဖမ်းနဲ့တနက်ကင်ထားတဲ့အင်အား20လောက်ကလာဖမ်းတာပါအဖမ်းခံရတာကုမ္ပဏီဝင်နဲ့ပဲဘာလို့ဖမ်းလဲတော့မသိရဘူးအဲ့လိုဝင်ဖမ်းသွားတော့အနာကလုံးကွက်လဲနားသွားတယ်လို့ဆိုပါတယ်အမည်မသိတဲ့တနက်ကင်အဖွဲ့ကမြန်မာတကောင်းကုမ္ပဏီမှာကြောင်စဲတုံကလုံးကင်နေသူဝင်နဲ့နှစ်ဦးကိုဖမ်းဆီးသွားတာဖြစ်ပါတယ်ပြီးခဲ့တဲ့2023ခုနှစ်ဇူလိုင်လ15ရက်ကလည်းမော်စီစာကြီးွာကကြောင်စဲအရာဝယ်လုံးကင်သူအသက်50ကျော်အရွယ်အမျိုးသားတဦးကိုအမည်မသိတဲ့တနက်ကင်အဖွဲ့ကနေအိမ်မှာလာရောက်ဖမ်းဆီးခဲ့ပါသေးတယ်ဆီယနာတင်ပြီးတဲ့နောက်ပိုင်းဖားကတ်မျိုးနဲ့မှလက်လက်ပြဖမ်းဆီးတာတနက်ပြစ်ခတ်တာပိုင်ရှင်မဲ့အလောင်းဆွပြစ်တာအမှုကြံစီတများတိုက်တာလူရတက်ပြက်ပြန်ပြီးဆွဲမှုတွေမကြာခဏဖြစ်ပွားနေပြီးစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကတော့ဖြစ်စဉ်တော်တော်များများကိုဖမ်းဆီးအရေးယူနိုင်တာမျိုးမရှိပါဘူးဆက်လက်ပြီးတော့တရုတ်ပြည်ရွှေလီမှာရင်တိုင်းမှုဖြစ်လို့မြန်မာနိုင်ငံသားတဦးသေဆုံးတဲ့အကြောင်းဖော်ပြပေးပါမယ်တရုတ်နိုင်ငံရွှေလီမြို့မှာရင်တိုင်းမှုဖြစ်ပြီးတော့အဲ့ဒီဘက်ကိုအလုသွားလုပ်တဲ့ရှမ်းမြောက်နန်းဆန်မြို့နဲ့အုံးဆန်ရွာကအသက်56နှစ်အရွယ်အမျိုးသားတဦးသေဆုံးသွားတယ်လို့သိရပါတယ်။ပြီးခဲ့တဲ့မတ်လ2ရက်ညနေတရုတ်စံတော်ချိန်9နာရီပတ်ဝန်းကျင်မှာဦးကြစင်ကတော့သူ့ရဲ့အလုံးရှင်နဲ့အတူတူသုံးဘီးနဲ့ဆန်သွားပို့နေတဲ့အချိန်ရွှေလီမြို့ကျေးလိုက်ရွက်ကွက်မှာကားတိုက်ခံခဲ့ရပြီးပွဲချင်းပြီးသေဆုံးသွားတယ်လို့၎င်းနယ်နေဆက်သူအမျိုးသားတဦးကဆိုပါတယ်။သူ့ရဲ့တတိနဲ့သုံးဘီးစီးပြီးတော့ဟိုကျေးလက်ဘက်မှာဆန်သွားပို့တာပေါ့သူတို့နှစ်ယောက်ကွင်ပြုတ်လုတဲ့အချိန်မှာအနောက်ကကားကစပစ်နဲ့ရောက်လာပြီးတော့သူတို့နှစ်ယောက်ကိုတိုက်ပစ်လိုက်တာတထဲလေတန်ရတော်တော်ပြင်းထန်တယ်တထဲလေချက်တော့ကျိုးသွားတယ်သူရဲ့အလုံးရှင်ဆိုသူကမန်စီစေယုံမှာစစ်ကူတာမှုခံနေရပြီးတော့ဦးကြစင်ကတော့ခြေထောက်ခါဦးကဦးနှောက်တွေထိခိုက်ခဲ့တာကြောင့်အသက်မကယ်နိုင်ခဲ့ပါဘူးလို့ဆိုပါရယ်။ကွယ်လွန်သွားတဲ့အမျိုးသားရင်မိသားစုအနေနဲ့ဆွေမျိုးတွေဟာရွှေလီမျိုးကိုရောက်လာမှအမှုဆုံးဖြတ်ပေးပြီးရုံလောင်းကိုမိတကြုံမယ်လို့တရုတ်ရဲတွေဘက်ကပြောရင်တော့အထက်ပါအမျိုးသားကဆိုပါရယ်။သူရဲ့ရုံလောင်းကိုတော့အခုချိန်ထိမိတကြုံပေးလို့မရသေးဘူး။သူ့သားမယောင်မချင်းပြဿနာကဆုံးဖြတ်လို့မရသေးဘူး။ဒါကြောင့်မလို့အတော်တကြီးနဲ့သူ့သားမြန်မြန်ရောက်အောင်စပို့ရတာဦးကြဆိုင်ဟာတရုတ်ပြည်မှာအလုလာလုတာ၁၀နှစ်ဝန်းကျင်ရှိနေပြီးတော့လက်ရှိမှာတော့စီကွမ်းလူရွက်ကအိမ်မက်54မှာနေထိုင်ပြီးတော့စံပွဲုံတစ်ခုမှာအလုလုတာ၁၀နှစ်ဆယ်ရက်ဝန်းကျင်လောက်ပဲရှိသေးတယ်လို့ဆိုပါတယ်။ဆက်လက်ပြီးတော့ဖားဆောင်မှာစစ်ကောင်စီတပ်နဲ့တိုက်ပွဲတွေပြင်းထန်နေပြီးမြို့ရဲမှာရှိတဲ့စစ်ကောင်စီဝင်တဲ့တချို့တော်လိုင်းတပ်ဖွဲ့တွေထံကိုခုံလုံမှုများရှိလာတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ခရနီပြည်နယ်ဖားဆောင်မြို့နယ်ဖားဆောင်မြို့ပေါ်မှာစစ်ကောင်စီတပ်နဲ့ခရနီတော်လိုင်းပူးပေါင်းတပ်ဖွဲ့တွေဟာပြီးခဲ့တဲ့ဖေဖော်ဝါရီ29ရက်နေ့ကစလို့မတ်လ6ရက်နေ့အထိထိတွေ့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးစစ်ကောင်စီလက်အောက်ခံဝန်ထမ်းတချို့ကတော့တော်လိုင်းတပ်ဖွဲ့တွေထံကိုခုံလုံမှုတွေရှိလာကြောင်းသိရပါဗျ။နှစ်ဖက်ထိတွေ့တိုက်ပွဲတွေအတွင်းမှာစစ်ကောင်စီက၄ချောင်းနဲ့ပေါင်500ပုံးနဲ့မီးလောင်ပုံးတွေနဲ့ပုံကျဲတိုက်ခတ်မှုတွေပြုလုပ်နေပြီးလက်လက်ကြီးတွေနဲ့ပြစ်ခတ်တိုက်ခတ်မှုတွေကလည်းစဉ်ဆက်မပြတ်ပြုလုပ်နေတဲ့အတွက်မြို့ရဲမှာရှိတဲ့နေအိမ်များစုဟာမီးလောင်ကျန်ခဲ့ကြောင်းသိရပါဗျ။ဖားဆောင်မြို့နယ်တွေမှာတိုက်ပွဲဖြစ်နေတာဖြစ်တဲ့ဖားဆောင်မြို့နယ်မှာကတော့ပြည်သူတော်တော်များများစစ်ဆောင်သွားကြတာကြပြီးဖားဆောင်မှာကြံခဲ့တဲ့သူတော်တော်များများကစစ်ကောင်စီတက်ခိုင်းတာလုပ်ပေးနေရတဲ့သူတွေစစ်ကောင်စီဝန်ထမ်းတွေပဲကြံမယ်ပြီးတော့သူတို့ဆက်ဆက်တဲ့မိသားစုဆွေမျိုးသားချင်းတော့ပဲကြံမယ်အဲ့ဒီသူတွေကလည်းပဲတိုက်ပွဲကြောက်ကနေထွက်ပြေးသွားတာမျိုးတွေတော့ရှိတယ်တော်လိုင်းရေးတပ်ဖွဲ့တွေဘက်ကိုခုံလုံသွားတာမျိုးတွေလည်းရှိတယ်လို့ခရနီအမျိုးသားများကာကွယ်တပ်ဖွဲ့ KND ရဲ့ပြန်ကြားရေးတာဝန်ရှိသူကဆိုပါတယ်ဒါ့အပြင်ဖားဆောင်မြို့ပေါ်ရက်ကွက်တစ်ခုဖြစ်တဲ့ကွက်တဲ့ရက်ကွက်ကိုပြီးခဲ့တဲ့မတ်လ3ရက်နေ့မှာစစ်ကောင်စီက၄ချောင်းတိုက်ခတ်မှုပြုလုပ်ခဲ့ရမှာဒေသက9ဦးနဲ့ထပ်သေဆုံးပြီးတော့20ကျော်ဒဏ်ရာရရှိခဲ့တဲ့အကြောင်းသိရပါတယ်အခုတစ်ခါမှာတော့ဖားဆောင်မြို့ပေါ်မှာနှစ်ဖက်ထိတွေ့တိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားနေပြီးဖားဆောင်ရဲစခန်းကိုခရနီတော်လိုင်းတပ်ဖွဲ့တွေကစခန်းသိမ်းစကန်သိမ့်ပိုင်ရရှိထားကစစ်ကောင်စီတပ်ရင်းတွေတက်စကန်တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခတ်နေကြောင်းသိရပါတယ်။ခရနီပြည်နယ်မှာရှိတဲ့မင်းစင်မျိုးဖားဆောင်မျိုးနဲ့ငယ်ငယ်ချင်းကပ်ရက်မှာရှိတဲ့မင်းစင်မျိုးတွေကိုခရနီတော်လိုင်းပူပေါင်းတပ်ဖွဲ့တွေကထိ ंछ ုပ်ထားနိုင်ပြီးကြေကအခုကမှဖားဆောင်မျိုးကိုသိမ့်ပိုင်နိုင်ဖို့ဆက်လက်ထိုးစစ်ဆင်နေကြောင်းသိရပါတယ်။